အားလုံးပဲမင်္ဂလာပါရှေးဥစွာဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်ဒီနေရာကိုတတိယအကြိမ်ရောက်ခဲ့ခြင်းဖြစ်ပါတယ်ဘလို့နီးနေပဲဖြစ်ဒီနေရာကျွန်တော်တို့လာရမယ့်နေရာမဟုတ်ပါဘူးအရင်ဇာတိနဲ့ဆိုတော့ဒီနေရာကျွန်တော်နေရာမဟုတ်ပါဘူးဘန်ကောက်ရောက်တိုင်းမှာလည်းကျွန်တော်ကဖေဖျားကျောင်းဖေဖျားမှလည်းမသွားခဲ့ဘူးပါဘူးဗုဒ္ဓဘာသာတော်ကလည်းမြတ်ဖျားဆိုတာမျိုးလည်းကျွန်တော်မသွားခဲ့ဘူးပါဘူးဒါပေမဲ့ကျေးဇူးတော်ကြောင့်ကျွန်တော်ကယ်တင်ခြင်းစုကျေးဇူးခံစားပြီးတဲ့အချိန်တွေကစပြီးတော့ကျွန်တော်တော်တဲ့တိုင်းမှာဘုရားသခင်ကဝတ်ပြုကိုးကွယ်ခြင်းအစီအစဉ်တွေကိုရှေ့မှာစီစဉ်ထားပြီးသားဖြစ်တယ်ဟာလေလုယာဒါဘုရားသခင်ရဲ့အကြံစီဖြစ်ပါတယ်ကျွန်တော်တို့ဘုရားကိုမသိခဲ့တဲ့အချိန်တော့နေချိန်တိုင်းနေတယ်တွိုင်းတိုင်းသွားတယ်ကျေးဇူးတင်ရမယ့်လူတွေကျေးဇူးတင်မှမသိဘူးဘုရားလည်းကျေးဇူးမတင်တတ်ဘူးဒီလိုပဲဆရာသမားတွေပုံမှာလည်းကျေးဇူးမတင်တတ်ခဲ့ပါဘူးဒီနေ့ကျွန်တော်ဒီနေရာမှာမတ်တရသောခွင့်ပေးတဲ့ဘုရားကျေးဇူးတော်ချီးမွမ်းလို့ပဲဒီမှာရှိတဲ့ဆရာသမားများနဲ့တူဥဆောင်နေတဲ့ဆရာတွေလောင်းနေတဲ့ညီကိုမောင်နှမတွေအရောက်တန်းကိုကျေးဇူးတင်ပါတယ်ဘုရားသခင်သင်တို့အသီးသီးပုံမှာကျေးဇူးပြုပါစေလို့ရှေးဥစွာဆန္ဒပြုပါတယ်ကျွန်တော်နာမည်ကရန်နိုင်အောင်လို့ခေါ်ပါတယ်တချို့ကြလည်းသိပါလိမ့်မယ်တချို့ကျွန်တော်ရဲ့အသက်ရှင်နေထိုင်ခဲ့တဲ့အတိတ်ကတော့မကောင်းပါဘူးအရန်ကိုစိုးညစ်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်ထောင်ကျသွားတဲ့10နှစ်တာကာလပတ်မှာ3နှစ်လောက်နေပြီးအချိန်မှာတေခြင်းတရားကိုရင်ဆိုင်ခဲ့ရပါတယ်။တေခြင်းတရားကိုတကယ်ရင်ဆိုင်တဲ့အချိန်မှာဘာသာတရားအသိကိုမကယ်တင်နိုင်ပါဘူး။တေခြင်းတရားကိုရင်ဆိုင်တဲ့အချိန်မှာဘာသာတရားကျွန်တော်ကိုမကယ်တင်နိုင်ခဲ့ပါဘူး။ကျွန်တော်ကအဲ့တေခြင်းတရားကိုရင်ဆိုင်တဲ့အခါမှာအယံကိုကြောက်လန့်ပါတယ်။စိုးရတော့ပေခဲ့တော့တေခြင်းကိုမကြောက်ဘူးလို့နှုတ်ကပြောပေမဲ့တကယ်တေခြင်းကိုမျက်နှာချင်းဆိုင်တဲ့အခါမှာအယံကြောက်ပါတယ်။တေခြင်းကအပြန်လန်းမရှိပါဘူး။အဆုံးသောငရဲဖြစ်ပါတယ်သင်သာခရစ်တော်မရခဲ့ဘူးဆိုလို့ရှိရင်အိတ်သေးခြင်းကိုသင်လည်းကြောက်မှာပဲကျွန်တော်အရန်ကြောက်ခဲ့တယ်ကျွန်တော်တုန်လှုပ်ခဲ့တယ်ကျွန်တော်မသေးခြင်းဘူးဒါကျွန်တော်ကိုးကွယ်တဲ့အရာပေါ်ကျွန်တော်မတိတ်ရက်ကြည့်သေးတယ်ကျွန်တော်စုတွေတောင်းတယ်ဂါရာတွေရွတ်တယ်တက်လွတ်တွေစားတယ်ဘာမှမထူးကြဘူးဆရာဝန်နှုတ်ကပြောတယ်နောက်6လဆိုရင်သေမယ်တဲ့နောက်တစ်ခေါက်ထပ်ပြတယ်နောက်3လဆိုရင်သေမယ်တဲ့အဲ့တေမယ်ဆိုတဲ့အတန်ကိုကြားလိုက်ကျွန်တော်အရန်တုန်လှုပ်တယ်ကျွန်တော်မသေးချင်သေးဘူးအဲ့အချိန်မှာကျွန်တော်အသက်က33နှစ်ကျော်ပဲရှိသေးတယ်ကျွန်တော်အသက်30မှာဖမ်းခံရတယ်အသက်33နှစ်လောက်မှာကျွန်တော်သေမလို့ဖြစ်နေတယ်မသေးချင်ဘူးကျွန်တော်ဆူတောင်းတယ်ဘယ်လိုဆူတောင်းလဲဆိုတော့ဖျားကယ်ပါလို့ဖျားကယ်ပါလို့ကျွန်တော်ရိုးလေးဆူတောင်းတယ်ကျွန်တော်ရှိကိုကျမ်းစာကိုရောက်လာပါတယ်ကျမ်းစာကိုရောက်လာခါမှာကျွန်တော်ကျမ်းစာဖတ်တဲ့ခါမှာတစ်ချိန်လုံးကကျွန်တော်မှာကယ်တင်ခြင်းမျိုးစီအဟောင်းရှိပါတယ်1989ခုနှစ်မှာကျွန်တော်ဆရာအောင်တညွန့်တို့ဆရာလမ်းမြင့်တို့ဧဝံဂေလိသတင်းစကားပြောခဲ့ပူပါတယ်အဲ့နှုတ်ကပတ်တော်မျိုးစီကအချီးနှီးမဖြစ်ပါဘူးကျွန်တော်ကြားခဲ့ဘူးတဲ့နှုတ်ကပတ်တော်မျိုးစီကကျွန်တော်ထဲမှာကျွန်တော်ဆူတောင်းတတ်တယ်ဖခင်ကိုမျှော်လင့်တတ်တယ်ကျွန်တော်ပြန်ပြီးဖခင်ဘက်ကိုနောင်တနဲ့လှည့်လိုက်တဲ့အချိန်မှာဖခင်သခင်ကသူ့ဂတိတော်တိုင်းပဲကျွန်တော်အသက်ရှင်ရတော့အခွင့်ပေးပါတယ်ဆရာဝန်ကကျွန်တော်တေမယ်လို့ပြောတဲ့အချိန်ကနေစပြီးအခုကျွန်တော်မတ်တက်ရက်နေတာ9နှစ်ကျော်ခဲ့ပါပြီဒါကတော့ဖခင်ရဲ့ပေးသောဂတိတော်ထဲမှာအသက်ရှင်ခြင်းဖြစ်ပါတယ်လူအားဖြင့်လည်းမတက်နိုင်ပါဘူးစေဝါတွေအားဖြင့်လည်းမတက်နိုင်ပါဘူးဖခင်ပြုတဲ့ကျေးဇူးတရားဖြစ်ပါတယ်ဒီကျေးဇူးတရားရဲ့အတွက်ကျွန်တော်ဒီနေရာမှာလာပြီးတော့မတ်တက်ရက်ပြီးတက်တည်ခံနေတာဖြစ်ပါတယ်ကျွန်တော်စိုးခဲ့တဲ့အရာတွေပေါ်မှာလည်းကျွန်တော်မပြောချင်ဘူးဒါပေမဲ့အိတ်စိုးခဲ့တဲ့အရာတွေတစ်ခါခါကျရင်ဖခင်သခင်ဝိညာဉ်တော်ကနေဖွင့်ပြပြီးပြောခိုင်းတာပါအဲ့လိုညစ်ပတ်တဲ့လူအဲ့လိုစုပ်ပြတ်တတ်တဲ့လူလဲသူချစ်ချင်းမေတ္တာရှိပါတယ်တဲ့ကျွန်တော်တို့တစ်ခါကျရင်တန်ရှင်းရင်ဖြောင့်မတ်ခြင်းပေါ်မှာဘုရားချစ်ချင်းမေတ္တာရှိရလို့ထင်တဲ့အရာပေါ်မှာဘုရားမဟုတ်ပါဘူးတဲ့သင်အကျိုးနည်းတဲ့အချိန်မှာသင်ရန်သူဖြစ်နေတဲ့အချိန်မှာသင်စုပ်ပြတ်တတ်နေတဲ့အချိန်မှာသင်ကိုငါရွေးနှုတ်ထားတာပါတဲ့ဒါကြောင့်မို့ကျွန်တော်တို့ကနောင်တရရဘုရားဘုကိုမျက်နှာပြန်လဲဖို့ဘုရားအယံမျှော်လင့်နေတာပါကျွန်တော်နောင်တရရဘုရားဘုကိုမျက်နှာလဲတဲ့အချိန်မှာဘုရားသခင်ကျွန်တော်ဂတိတော်တွေပေးပါတယ်သင်မတရားသေးဘူးထာဝရဘုရားရဲ့အမှုကိုပြောကြအောင်ပဲတဲ့ဒီကျမ်းစာထဲမှာပဲပါတဲ့အရာပါကျွန်တော်ကျမ်းစာထဲမှာပါတဲ့အရာကိုကျွန်တော်date နဲ့ကျွန်တော်ရေးမှတ်ခဲ့တယ်2009ခုနှစ်မှာကျွန်တော်ဘုရားသခင်ပြောတာပါသင်တို့သက်တာမှာလည်းဘုရားသခင်ပြောပါတယ်ဒီနေ့ပြောဒီနေ့ဖြစ်တယ်လို့တော့သင်တို့မထင်ပါနဲ့အချိန်တိုင်းတာတစ်ခုတော့သင်တို့စောင့်အောင်ပါပါကျွန်တော်2009ခုနှစ်ကပြောတဲ့အကြောင်းကိုကျွန်တော်ဆွေးနွေးမှတ်ထားတယ်ကျွန်တော်အဲ့တိုင်းအသက်ရှင်နေ2010ကျော်မှာကျွန်တော်လွတ်မြောက်လာတယ်ကျွန်တော်ကယ်တင်ခြင်းရပြီးတဲ့အချိန်နဲ့စပြီးလွတ်မြောက်တဲ့အချိန်က9နှစ်ကြာပါတယ်
ဖျားနဲ့တွေ့ပြီဆိုတော့ချက်ချင်းအလုံးစုံပြောင်းလဲသွားမယ်လို့တော့မဟုတ်ပါဘူးတင်းရဲ့အသက်တာမှာအသက်ရှင်နေထိုင်တဲ့ကာလပတ်မှာဖျားပြုတဲ့ကျေးဇူးတရားတစ်ခုချင်းစီကိုတင်းအောင်မေ့နေတဲ့အချိန်မှာဖျားတစ်ခုချင်းတစ်ခုထပ်ပြီးကျေးဇူးပြုတာဖြစ်ပါတယ်ကျွန်တော်ကဖျားသခင်ရဲ့ဂရုထဲမှာဘာတွေ့လဲဆိုတော့သူကအသက်ဖြစ်တယ်တဲ့လမ်းကြီးဖြစ်တယ်တမန်တရားဖြစ်တယ်တဲ့ကိုရောတကယ်လမ်းကြီးဆိုရင်ကျွန်တော်ထောင်ကျနေတော့အပြင်ထွက်ဖို့အတွက်အခွင့်မရပါဘူးကျွန်တော်ကတီးသန့်တာမန်တီးသန့်အကျဉ်းသားဆိုပြီးအချုပ်ခံခဲ့ရတာပါဆေးရုံကုသခွင့်ပိတ်ခံရပါတယ်ဒါမဲ့ကျွန်တော်ကကိုရောလမ်းကြီးဆိုရင်ကျွန်တော်အဲ့လမ်းပေးပါလို့ပြီးရင်ကိုရောအသက်ဆိုလို့ရှိရင်ကျွန်တော်တရားမဲ့အသက်တွေကနေအသက်ရှင်ခွင့်ပေးပါလို့ကိုရောတမန်တရားဆိုရင်အဲ့တမန်တရားကိုကျွန်တော်နှလုံးသားထဲမှာအသက်ရှင်ရတော့အခွင့်ကိုပေးပါလို့တစ်ချိန်တော့ကျွန်တော်ကြားခဲ့တဲ့အေဝံဂေလိသတင်းစကားလို့ကျွန်တော်မဖြစ်ချင်တော့ဘူးလို့ကျွန်တော်ကိုရောတက်ပြန်ပြီးအသက်ရှင်နေပါတယ်ကျွန်တော်ဘာမှမကောင်းပါဘူးဒါပေမဲ့ကျွန်တော်ရိုးရိုးလေးပဲဝန်ခံပြီးတော့ဖျားရှိရပဲကျွန်တော်ပြန်တောင်းလိုက်တာပါကျွန်တော်ဖျားကိုပေးလိုက်တဲ့အရာတစ်ခုပဲရှိတယ်ကျွန်တော်ရဲ့စိုးညစ်ခြင်းတွေပါတင်းရဲ့စိုးညစ်ခြင်းတွေကိုဖျားကိုပေးလိုက်ပါဖျားလက်ခံပါတယ်အဲ့စိုးညစ်ခြင်းတွေပေးလိုက်ပြီးကျွန်တော်ကဖျားရှိရနေအကောင်းနေပြီးအကုန်ပြန်ခံစားရတယ်ယနေ့အသက်ရှင်နေထိုင်ရတယ်ပြီးတော့ကျွန်တော်အချင်းတောင်ထဲမှာနေခဲ့တဲ့အချိန်မှာထောင်သားတွေကိုကျွန်တော်အရန်ကိုချင်းစာတက်တယ်ကိုချင်းစာတက်တဲ့အခါမှာဘုရားသခင်ကကျွန်တော်ကိုသူ့ရဲ့ထောင်သာသနာလုပ်ငန်းမှာကျွန်တော်အသုံးပြုပါတယ်ကျွန်တော်ထောင်ကနေလွတ်မြောက်လာပြီးအခါမှာကျွန်တော်အချီးနီးအကျိုးမဲ့မဟုတ်ပါဘူးကျွန်တော်လွတ်မြောက်လာခါမှာကျွန်တော်ဘုရားပြောတဲ့နှုတ်ကပတ်တော်မှာပါတဲ့ဂတိတော်တွေအတိုင်းပဲကျွန်တော်အသက်ရှင်နေထိုင်ရတယ်တငယ်ထောင်မှာရေစာမပြတ်ဘဲနဲ့လွတ်မြောက်ရမယ်တဲ့လင်းမြန်စွာလွတ်မြောက်ရမယ်တဲ့နန်းတော်ထဲမှာထိုင်ရမယ်တဲ့ကျွန်တော်နန်းတော်မှာထိုင်ရမယ်လို့ထင်တဲ့အချိန်မှာနိုင်ငံရေးလောကအပြောင်းလဲဖြစ်နေတော့မိဘတွေလည်းနိုင်ငံရေးလောကမှာဆက်နွယ်နေတော့ကျွန်တော်ဒီထောင်ကနေလွတ်သွားရင်ဘေးပါတီတစ်ခုဖြစ်သွားလိုက်ရင်အောင်မြင်မယ်လို့စိတ်ထဲမှာထင်တယ်ဒါပေမဲ့ဘုရားသခင်အကြံစီကတင်းကိုအချင်းတော်လွတ်ပေမဲ့နိုင်ငံရေးလောကတွေသွားစေချင်တာမဟုတ်ဘူးသူ့ရဲ့တရားတော်လမ်းထဲမှာသွေးဆောင်တာဖြစ်တယ်ဟာလေလုယာကျွန်တော်တို့ဘုရားသခင်ကသူ့ရဲ့ဗိမာန်တော်ထဲမှာအသက်ထာဝရနဲ့စိုးစံစေချင်တာဖြစ်တယ်ကျွန်တော်တို့တခါကျရင်လူတွေနဲ့တိဆောက်ထားတဲ့အရာတွေပေါ်တော်ပြီးတော့ယက်တည်ခြင်းတယ်ကျွန်တော်တက်တာမှာလည်းယက်တည်ဖို့အတွက်စဉ်းစားခဲ့တဲ့အချိန်တွေရှိခဲ့တယ်ဒါပေမဲ့လောကအရာတွေကမတည်မြဲပါဘူးသူပေးထားတဲ့အသက်ထာဝရသည်ထာဝရကာလတန်အောင်သူနဲ့ကျွန်တော်တို့အတူတူစိုးစံမှုတဲ့ဂတိတော်ဖြစ်ပါတယ်ဒါကိုကျွန်တော်နားလည်တဲ့အချိန်ကစပြီးကျွန်တော်ထောင်သာသနာလုပ်ငန်းထဲမှာဝင်ပါတဲ့ခါမှာကျွန်တော်ဝင်ပါတာဥဆောင်နေတော့ဘုရားသခင်ဖြစ်တယ်ကျွန်တော်ထောင်သာသနာလုပ်ငန်းလေးကို JC ဆိုပြီးနာမည်ပေးရတယ်လောလောဆယ်တော့ register မတင်ရသေးဘူး register တင်လို့ရှိရင်လည်းနည်းနည်းအခက်အခဲလေးတွေရှိလို့ထောင်သာသနာလုပ်ငန်းကိုလုပ်နေပါတယ်ငေါ့ဆန်းမှာကလေးတငယ်အယောက်400ကိုကျွန်တော်တို့ထမင်းကျွေးဒေသနာဝင်ငှရင်ဘုရားသခင်ရဲ့ချစ်ချင်းမြတ်တာကိုသွားပြီးဝေမျှပေးနေပါတယ်အဓိကတော့သူတို့ကျွန်တော်ထမင်းကျွေးချင်တာတဲ့အသက်ထာဝရရစေချင်တာဖြစ်ပါတယ်ဘုရားသခင်ကပြောတယ်ကလေးတငယ်တွေငါးထံအောင်လာကြပါတဲ့မစီးတားပါနဲ့တဲ့ဒါပေမဲ့သူတို့ကမသွားနိုင်တဲ့အခြေအနေမျိုးဖြစ်နေတယ်ဘုရားသခင်စီကိုသူတို့မသွားနိုင်တဲ့အခါမှာသူတို့စီကိုကျွန်တော်တို့သွားပြီးတော့ယေရှုခရစ်သည်ကယ်တင်သောအရှင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့သွားရောက်ပြောဆိုနေခြင်းဖြစ်ပါတယ်ဒီအရာမှာအဲ့ကလေးငယ်တွေကယ်တင်ခြင်းစုကျေးဇူးခံစားဖို့အတွက်ကလည်းဒီမှာရှိတဲ့ညီကိုမောင်နှမတွေသတိတရားနဲ့ဆုတောင်းပေးစေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ကလေးတွေရဲ့ကျွန်တော်ခရိယန်လိုပြောတော့ယူပါရင်ပေါ့နော်သူတို့ရဲ့မျှော်လင့်ခြင်းကလူဆိုးဆိုရှင်လူဆိုးမဟုတ်တဲ့လူဆိုးတွေပေါ့အရန်ရက်တည်တယ်နာမည်ကြီးလူဆိုးတွေပေါ့ရက်တည်တယ်အဲ့လိုမျိုးအထဲမှာမဖြစ်စေချင်ဘဲနဲ့သူတို့ရဲ့စံပြပုဂ္ဂိုလ်ဟာယေရှုဖြစ်ပြီးတော့အဲ့ယေရှုအားဖြင့်သူတို့အသက်တာမှာအောင်မြင်ပြီးတော့လွတ်မြောက်ပြီးတော့ကျွန်တော်တို့အချင်းချင်းဖြစ်ခဲ့တဲ့အရာမျိုးတွေသူတို့မခံစားဘူးကျွန်တော်တို့သွားအောင်နေရင်ဖြစ်ပါတယ်ကျွန်တော်တက်လို့လုပ်တဲ့အရာမဟုတ်ဘူးကျွန်တော်တော်လို့လုပ်တဲ့အရာမဟုတ်ပါဘူးဘုရားသခင်ကျွန်တော်မှာပြုတဲ့ကျေးဇူးတရားကိုကျွန်တော်တက်နိုင်တဲ့ဘက်ကနေလိုက်ရောက်ပါဝင်နေခြင်းဖြစ်ပါတယ်ဘုရားသခင်ကသင်ကိုအသက်ထာဝရပေးထားပြီးအခါမှာကျွန်တော်နဲ့ဆက်ဆံတဲ့လူလည်းအသက်ထာဝရပေးလို့ပဲကျွန်တော်မုန်းတဲ့လူလည်းသူအသက်ထာဝရပေးထားပါတယ်ကျွန်တော်ထောင်ကျတဲ့အချိန်မှာအယန္နာကြီးရယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အသက်30ရွယ်မှာထောင်ကျတော့ကျွန်တော်မွေးနေ့ဆိုပြီးဖိတ်တာကျွန်တော်ကြောက်တွန်းလိုက်တဲ့တငယ်ချင်းပေါင်းသင်းတွေလည်းရှိတယ်တိတိနဲ့ကျွန်တော်မပြောဘဲထိန်ချန်တဲ့လူလည်းရှိတယ်ကျွန်တော်ထောင်ကျတော့သူတို့အယမ်းကိုနာကြီးရယ်ဖမ်းဆီးရလူလည်းနာကြီးရယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီအကြောင်းအရာတွေမှာမရှိဘူးဆိုကျွန်တော်နိုင်ငံတော်အကြီးအကဲကြီးကိုကျွန်တော်စာတင်ပြီးသွားတဲ့အချိန်ဖြစ်တယ်စာတင်ပြီးတော့2နှစ်လောက်နေတော့မှကျွန်တော်ဖမ်းဆီးထိန်းသိမ်းခံရတယ်ဘာရှင်းနေမှမငားမခံမနဲ့ထောင်12နှစ်လုံးလုံးကြာသွားတယ်အဲ့တော့ကျွန်တော်တို့အရန်နာကြီးရယ်ကျွန်တော်တက်ပြစ်ချင်တယ်နေ့တိုင်းလဲဆဲတယ်ကဲတင်နေမရခင်တော့ဆိုရင်တို့ကျွန်တော်တက်ပြစ်ချင်တော့မုန်းမိမယ်လေ
ကျွန်တော်ကယ်တင်ခြင်းရအချိန်မှာခရစ်တော်ဘုရားသူတို့ကိုလည်းရွေးဝယ်ပြီးသားဖြစ်တယ်ဟာလေလုယာကျွန်တော်သူတို့ခွင့်လွှတ်တက်လာခရစ်တော်ဘုရားအသက်33နှစ်အရွယ်မှာကားတိုင်းပေါ်တက်ခဲ့တယ်တဲ့ကျွန်တော်အသက်33နှစ်မှာအရန်စိုးညစ်ပြီးမသေးခြင်းသေးဘူးကျွန်တော်ပြန်ကြည့်ချိန်မှာအရန်ရှက်ခဲ့ရတယ်ကျွန်တော်ကေသရှင်မန်းကိုကျွန်တော်ဖတ်တဲ့အခါမှာဘုရားမြတ်တာပို့နားလည်ခဲ့ရတယ်ကျွန်တော်တက်တာကိုပြောင်းလဲပေးလိုက်တဲ့အချိန်ဖြစ်တယ်ကျွန်တော်စိုးညစ်နေတဲ့အရာခတ်သိမ်းဟာရှင်ញင်နေတယ်အရန်ကောင်းမြတ်တဲ့ဘုရားလူသားအလုံးတွေကားတိုင်းမှာတက်တဲ့အချိန်ကာလဖြစ်နေတယ်ကျွန်တော်အရန်ရှက်တယ်ကျွန်တော်နောင်တရတယ်ကိုတော့ကျွန်တော်ကြောခိုင်းခဲ့တဲ့အချိန်တွေအတွက်ကျွန်တော်နောင်တရတယ်ကျွန်တော်နောင်တတစ်ခုတည်းနဲ့ဘုရားသခင်ထံကိုပြန်လှည့်လိုက်တဲ့အခါမှာဘုရားသခင်ကကျွန်တော်ကိုသူ့ရဲ့သားဖြစ်ရသောအခွင့်ကိုပေးပါတယ်ဒီတိုင်းပဲဒီမှာရှိယုံကြည်သူညီကိုမောင်တို့လည်းဘုရားသခင်ကသူ့သားဖြစ်ကိုပေးရတယ်ဒီလိုပဲကျွန်တော်နဲ့မတည့်တဲ့လူကျွန်တော်နဲ့ရန်ဖြစ်ခဲ့တဲ့လူတွေရှိတယ်ကျွန်တော်အညှိုးတေးထားခဲ့တဲ့လူတွေရှိတယ်ဒီလူတွေကိုလည်းဘုရားသခင်ရွေးဝယ်ပြီးသားဖြစ်တယ်ဘုရားသခင်ကသူ့ရဲ့ခွင့်လွှတ်ခြင်းကြီးနာကိုကျွန်တော်ခံစားခွင့်ပေးသလိုပဲကျွန်တော်တို့ကအခြားသောသူကိုခွင့်လွှတ်တတ်ဖို့လည်းလိုအပ်ပါတယ်သခင်ယေရှုခရစ်ရဲ့ဖြောင့်မတ်ခြင်းဝိညာဉ်ကိုသင်ဝတ်ထားပြီးသင်နှလုံးသားထဲမှာချီနှောင်ထားမယ်ဆိုရင်ဘုရားသခင်ဝမ်းနည်းရမှာပါကျွန်တော်ဘုရားသခင်လက်တွေ့စမ်းသပ်ပါတယ်ခွင့်လွှတ်နိုင်လားခွင့်မလွှတ်နိုင်တော့သားဆိုအောင်ကျွန်တော်နဲ့တကယ်ပဲအညှိုးတေးရှိခဲ့လူတွေအင်းစိန်ထောင်ထဲရောက်လာပါတယ်ကျွန်တော်ဖန်ဆီးခဲ့တော့သူတယောက်တည်းပါပဲသူတို့ညီကို3ယောက်လုံးထောင်ပြန်ကြပါတယ်ဒါပေမဲ့ကျွန်တော်သူ့ကိုတကယ်ခွင့်လွှတ်နိုင်ခဲ့တယ်သူတို့အကြီးခဲ့တယ်ခွင့်လွှတ်နိုင်ခဲ့တယ်ကျွန်တော်ခွင့်လွှတ်ပြီးနိုင်တဲ့အပြင်ကိုကျွန်တော်လွတ်မြောက်တဲ့အချိန်မှာသူတို့မလွတ်မြောက်သေးလို့သူတို့တဲ့ကျွန်တော်ဆူတောင်းပေးတတ်ခဲ့တယ်ဒီလိုနဲ့ပဲကျွန်တော်တက်တာမှာဘုရားသခင်ရဲ့ဘုန်းကထင်ရှားခဲ့ရပါတယ်ကျွန်တော်ကြောင့်ဘာမှမတက်နိုင်ပါဘူးသခင်ယေရှုခရစ်တော်ပြုခဲ့တဲ့ကျေးဇူးတရားကိုကျွန်တော်သိတဲ့အချိန်မှာအဲ့ကျေးဇူးတရားဒီကျွန်တော်တက်တဲ့မဟုတ်ဘဲနဲ့လူသားအလုံးမပြုတာဆိုတော့ကျွန်တော်နားလေတဲ့အချိန်မှာချီနှောင်ခဲ့သမျှလူအလုံးခွင့်လွှတ်တက်ခဲ့ပါတယ်ဟိုတလောတငယ်ချင်းတယောက်တည်သွားတယ်သူအတူပါကိုကျွန်တော်သွားပို့တဲ့အချိန်မှာကျွန်တော်ထောင်ထဲပို့လိုက်တဲ့လူကိုကျွန်တော်တွေ့ခဲ့ရပါတယ်အဲ့လူတွေ့တာဒီမှာအခုရောက်လာတဲ့တငယ်ချင်းနဲ့သူလည်းတွေ့လိမ့်မယ်ကျွန်တော်အဲ့တငယ်ချင်းကိုကျွန်တော်လက်တွဲပြီးနှုတ်ဆက်တယ်တကယ်ကြီးတော့ငါမင်းကိုခွင့်လွှတ်ပါတယ်လို့ငါကိုးကွယ်တဲ့ဖခင်မင်းကိုလည်းရွေးဝယ်ပြီးသားဖြစ်ပါတယ်လို့ကျွန်တော်ကသူ့ကိုတစ်ချိန်တော့တက်ပြစ်ပြင်ပါပဲသူနဲ့ကျွန်တော်လည်းဆိုလည်းမျိုးရိုးလိုက်ကိုခင်မင်တဲ့တကယ်ချင်းဖြစ်တယ်ဒါလောက်ရက်လေချင်းဆိုကျွန်တော်အရန်ဒေါသထွက်ခဲ့တယ်ဒါပေမဲ့ကျွန်တော်တော့ခွင့်လွှတ်ပြီးရွေးဝယ်တဲ့ဖခင်သူ့ရဲ့အသက်ကိုလည်းရွေးဝယ်ပြီးသားဆိုတော့ကျွန်တော်သိတဲ့အခါမှာသူ့ကိုလည်းကျွန်တော်အိတ်ကဲတင်ခြင်းစုကျေးဇူးကိုခံစားစေချင်ပါတယ်ဒီတိုင်းပဲကျွန်တော်အိမ်မှာကဲတင်ခြင်းစုကျေးဇူးကိုမရသေးတဲ့ကျွန်တော်မိခင်ရှိပါတယ်ခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြင့်လက်ခံယုံကြည်နိုင်သောယုံကြည်ခြင်းပေးဖို့အတွက်ဆုတောင်းပေးပါကျေးဇူးတော်ကြောင့်ကျွန်တော်ကိုကတော့ကယ်တင်ခြင်းရပြီးတော့နှစ်ချင်းခံပြီးသွားပါပြီဒါဖခင်သခင်ဟာကျွန်တော်အသက်တာသီးမှာသူထားတဲ့အရာကြီးမားသောအကြံစီဖြစ်ပါတယ်ဒီထောင်ထဲမှာမသေးုံတစ်ခုတည်းမဟုတ်ပါဘူးထောင်ကလွတ်မြောက်ပြီးတဲ့အချိန်မှာလည်းသူ့ရဲ့အမှုတော်မြတ်ထဲမှာပါဝင်ဖို့အတွက်သူပြင်ဆင်ထားတဲ့အရာတွေဖြစ်ပါတယ်ကျွန်တော်တို့ရဲ့အတန်စီကျွန်တော်တို့ရဲ့အတွေးခေါ်နဲ့အသက်မရှင်မင်းနဲ့တရားတော်လမ်းထဲမှာဘုရားသခင်ကသင်ကိုဘေကဲသို့အသက်ရှင်စေတဲ့ဆိုအောင်စစ်စစ်ရှာဖွေပြီးတော့သင်တို့အသက်ရှင်မယ်ဆိုလို့ရှိရင်ယနေ့ကမ္ဘာပေါ်မှာကြီးမားသောနှိုးထားမှုဖြစ်လာမှာပါဘုရားသခင်ရဲ့အသွေးနဲ့သွန်းဝယ်ထားတဲ့လူသားတိုင်းကယ်တင်ခြင်းရဖို့အတွက်ကကျွန်တော်ကျမအသီးသီးမှာတာဝန်ရှိပါတယ်ဒီအရာကိုကျွန်တော်တို့အရောက်တိုင်းအသီးသီးဘုရားသခင်ရဲ့ဂတိတော်ထဲမှာရှိတဲ့အတိုင်းပဲသူပေးတဲ့ဂတိတော်ကိုခံစားပြီးတဲ့အခါမှာအခြားသူတွေအတွက်ဧဝံဂေလိသတင်းစကားပြောကြားနိုင်သောသူတွေဖြစ်ပါစေအရောက်တိုင်းကိုဘုရားသခင်ကြွယ်ဝသောကောင်းချီးမင်္ဂလာပေးပါစေ